มีมีเรื่องยังต้องทำเนี่ยเตรียมดีเด็ดดานะเนี่ยดีละต้องทำอะไรดีเลี้ยงปีนี้ลูกดีดีกันจะต้องดันไอ้ที่ลูกชี้ยิ่งมวยยังหาเลี้ยงบุชี้เอ็นี่เลี้ยงบุมาอากูมีมีดูดีเนื้อเรียนเนื้อเรียนดานะก้ามุกูดูกูบิวเลยเสีย นี่เรื่องนี้เรื่องอาบัติละชี้อะไรนั่นละบิลละก็อาการที่ยากิมยานั่นเสียบัติละชอบดีขันอยู่จึงต้องจึงเป็นบิลละที่หูดอนุกามิกาอุษาโกรธเป็นนี่เรื่องนี้เรื่องจึงต้องเรียกชี้ยานแต่ข้าสมาธิขอเร่ก้ามุขเจ้าปกติยังจะไม่ไหลลุชี้ยังไม่ได้ไปลุชี้ดู อาจารย์คงรอไปดีเสียเดียพี่อ่ะแต่เป็นรู้สูเสียตรงต้องบอกว่าอีดีบีอาจารย์เอ็ดดี้รู้สูบีไปดีเสียเดียเลยเดี๋ยวรู้ปุ๊บกูเลยจะมิวไปเนาะเอ็ดดี้รู้จะมิวสิจะมิวสิธรรมะที่เนี่ยปัจจัยธรรมะที่เนี่ยใช่เนี่ยก็มาทางกูกับดูอ่ะลีเจ้าที่เราดีลีเจ้าเด็กอ่ะพวกเราเนี่ยก็ดีมาอาจารย์เนี่ย สมาธิภาวนาชูรองดาเนี่ยอีอาณาปานะก็ดีเนี่ยสมาธิภาวนาชูรองดาเนี่ยอาณาปานะโคเรทวิลีเนี่ยปัจเจกบีโรสมาธิภาวนาบีโรวิปัสสนาภาวนาเนี่ยมิวเนี่ยลงต้นจากองค์พงศ์ยิ่งเนี่ยเปลี่ยนไปยังไงวันที่อาชีพไปแต่นี้อาเดียนเปลี่ยนพงศ์ยิ่งเนี่ยดี ปริยัติปฏิบัติเนี่ยมีมาจากปริยัติฐานะนาโกอุเดบีโรบิวนี่เด็กค่ะพิลุโมลุปฏิบัติโกนี่ก็ไม่ทันฐานะที่เกิดทุกคนเนี่ยดูเสียยะสักการุปารุญาดูเนี่ยพงศ์เนี่ยไม่เบี้ยวไม่ชูบ่าวผู้ใดกูรู้ไม่เลี้ยงนี่ตลาดไม่เดียชีแต่ลูกไม่เลี้ยงอยู่มันเดียว อ่ะคนยากจังยากจังหรืออาณาปานะเนี่ยบัดเดียวนี่กันนานนี้ลูกคอยช่วยเหลือคนเลยเนี่ยบัดเดียวกันนานนี้สุดละยึดตัวเด็กนี่บ่ที่ลูกประมาณลูกเดียวเองเอาน่าสมาธิมีมีลูกทุ่งดองยืนเนี่ยอาณาปานะเนี่ยสมาธิทุ่งดองยืนเนี่ยช่วยเอง เรื่อยๆไปดูเลยมีเงี้ยเงี้ยเนี่ยอันนี้ท่านเรียนวันเลยจะเจอจะเจอมาอุปมาท่านได้วันได้จะเจอชี้เห็นเด็กแล้วจะเจอญาติเราเนี่ยแล้วจะเจอญาติเราตรงแล้วจะเจอญาติเราลีแล้วจะเจอญาติเราง่าแต่ง่าที่อ่อนด้วยอ่ะ เด็กก็ลาเกอเอียมบีโร่ทวดได้วันไรเด็กทวดเลี้ยวันไรนี่ทวดเลี้ยวันไรต้องทวดเลี้ยวันไรเด็กทวดเลี้ยวันไรง่าทวดเลี้ยวันไรเช้าเด็กก็ลาเกอเอียมทวดเลี้ยวันไรเด็กทวดเลี้ยวันไรนี่ทวดเลี้ยวันไรต้องทวดเลี้ยวันไรเด็กทวดเลี้ยวันไรง่า ทวดเลี้ยวันเลี้ยวทวดเลี้ยวันเลี้ยวคงแต่ก็ยิ่งเปลี่ยนไปทวดเลี้ยวันเลี้ยวสุรามิมิอันนั้นสุรานะจะไปสุราทวดเลี้ยวันเลี้ยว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  ทวดเลี้ยวันเลี้ยเชี่ยแต่ข้าพยังไม่ทวดเลี้ยวันเลี้ยจีบีรอเนี่ยทวดเลี้ยวันเลี้ยจีบีรอเนี่ยทวดเลี้ยวันเลี้ยจีบีรอลงทวดเลี้ยวันเลี้ยจีบีรอเลยทวดเลี้ยวันเลี้ยจีบีรองาทวดเลี้ยวันเลี้ยจีบีรอเช้าทวดเลี้ยวันเลี้ยจีบีคงทวดเลี้ยวันเลี้ยจีบีเชี่ยทวดเลี้ยวันเลี้ยวจีบีรอกู
ထွက်လေးဝင်လေးကိုကြည့်ပြီးတော့၄ထွက်လေးဝင်လေးကိုကြည့်ပြီးတော့၅ထွက်လေးဝင်လေးကိုကြည့်ပြီးတော့၆ထွက်လေးဝင်လေးကိုအာယုံကြည့်ပြီးတော့ခေါ်ထွက်လေးဝင်လေးကိုအာယုံပြုတ်ပြီးတော့ရှေ့ရှိတ်ထဲကမှတ်ရထွက်လေးဝင်လေးကိုအာယုံပြုတ်ပြီးတော့ကို တခါထွက်လေဝင်လေကိုအာယုံပြုတ်ပြီးတော့တစ်ဆယ်ဟုတ်လားကဏနာနီးတစ်ခေါက်ရောက်တယ်လို့ခေါ်တယ်နော်ဒါဘုန်းကြီးပြောတာကပြောလို့အတန်ကထွက်ရမိမိဖန်သာမိမိလုပ်တော့အတန်ထွက်ဖို့မလိုရှိနေတယ်လို့ရပါနော်1 2 3 4 5တခါလာခဲ့1 2 3 4 5 6တခါလာခဲ့1 2 3 4 5 6ခွန် တခါလာခဲ့1 2 3 4 5 6ခွန်ရှိတခါလာခဲ့1 2 3 4 5 6ခွန်ရှိကိုတခါလာခဲ့1 2 3 4 5 6ခွန်ရှိကိုတစ်ဆယ်ဒါကဏနာနီးလို့ခေါ်တယ်သမာဓိဘာဝနာကိုထူထောင်တဲ့နေ့အာနာပါနနဲ့ထူထောင်တဲ့နေ့ပါမှမခက်ဘူးစိတ်ပြီးပြီးငြိမ်ငြိမ်ထားပြီးတော့ဟောဒီတစ်ခေါက် ရောက်သွားပြီဆိုရင်ဒါသမာဓိဘာဝနာတစ်ခေါက်ရအဲဒီသမာဓိဘာဝနာပြီးရင်ပညာဘာဝနာဆက်ပြီးတော့ကြည့်ရဆက်ပြီးတော့ကြည့်လို့ရှိရင်ဒါတွေကိုခြုံကြည့်လိုက်ထွက်တဲ့ဝင်တဲ့နှမျိုးမှာထွက်လေထွက်လေကိုထုတ်တဲ့အခိုက်ဝင်လေကိုရှူဆိုင်တဲ့အခိုက်နှမျိုးကြည့်စမ်း ထွက်လေကိုထုတ်သောအခိုက်ဝင်လေကိုရှူသောဝင်လေကိုရှူဆိုင်သောအခိုက်နှမျိုးရှိအဲ့ဒီနှမျိုးမှာထွက်လေကိုထုတ်သောအခိုက်၌ဖြစ်တဲ့ယုံနံတရားတို့သည်ဝင်လေကိုရှူသောအခိုက်၌မရောက်ပါမလိုက်ပါထုတ်ထွက်လေကိုထုတ်သောခဏ၌သာလျှင်ချုပ်ပြောက်ကြတော့ကြောင့်အနေစာအနေစာ ဒုက္ခဒုက္ခအနတ္တအနတ္တဒုမဟုတ်အနိစ္စဘာတကဒုက္ခဘာတကအနတ္တဘာတကတခါဝင်လေကိုရှူဆိုင်သောခဏ၌ဖြစ်သောယုံနံတရားတို့သည်ထွက်လေကိုထုတ်သောခဏတို့မလိုက်ပါထုံးဝင်လေကိုဒီရှူသောခဏ၌မှာပင်လင်ချုပ်ပြောက်ကြသောကြောင့်အနိစ္စဘာတကဒုက္ခဘာတကအနတ္တဘာတကလို့ အဲ့ဒါစိတ်ထဲကအေးဆိုးပြီးတော့ရှုရင်ဟောတာဝိပဿနာဘာဝနာဖြစ်တယ်နော်အေးအဲ့ဒီဥစ္စာဘုန်းကြီးတို့ဒီဈာန်ထဲမြောက်ကြတော့အခြေတဝန့်ဒါလို့ရှုတာရှိတယ်ဘယ်လိုလဲ၃ပါးသက်ရွယ်အရွယ်၃ပါးပထမအရွယ်မိသီမအရွယ်ပစ္စည်းမအရွယ်အရွယ်၃ပါး ရူပဝါမှာအသက်တရားတမ်းမှာအရွယ်၃ပါးထားလိုက်ရင်ပထမအရွယ်ဆိုတာကမွေးဖွားပြီးမှ33နှစ်၄နှစ်အဲ33နှစ်၃နှစ်၄လရှိအောင်ဒါပထမအရွယ်တခါအဲ့ဒီ33နှစ်၄လကနောက်အလေပိုင်း33နှစ်၄လဒီဒါမိသီမအရွယ်တခါ အဲ့ဒီနှစ်ခုပေါင်းလိုက်ရင်66နှစ်ရှင်းလာဖြစ်သွားတယ်အဲ့ဒီ66နှစ်ရှင်းလာကနောက်33နှစ်၄လအားလုံးအနှစ်တရာသာအသက်တရာတန်ကိုသုံးပုံပုံရအဲ့ဒီနောက်ဆုံး33နှစ်၄လသည်ပြည့်စုံမအရွယ်အဲ့ဒီလိုအရွယ်နဲ့စိတ်ထဲမှန်ပြီးတော့ပထမအရွယ်၌ဖြစ်သောယုံနံတရားတို့သည်မိသီမအရွယ်သို့မလိုက်ပါ ထိုပထမအရွယ်မှာပင်ရှင်ချုပ်ပြောက်နေသောကြောင့်အနိစ္စဒုက္ခအနတ္တပါဒကတခါမိသီမအရွယ်၌ဖြစ်သောယုံနံတရားတို့သည်ပိသီမအရွယ်သို့မလိုက်ပါထိုမိသီမအရွယ်မှာပင်ချုပ်ပြောက်နေရကအနိစ္စပါဒကဒုက္ခပါဒကအနတ္တပါဒကတခါပိသီမအရွယ်၌ဖြစ်တဲ့ယုံနံတရားတို့သည်နောက်တစ်ဖန်ဘဝတည်းသို့မလိုက်ပါဤဘဝမှာပင်ချုပ်ပြောက်နေသောကြောင့်
Anisha Badaga, Dukha Badaga, Anadha Badaga. Hora, ayue lomba ne lebe vipadana shura. Shu, shu, naine. La dragata nga piyare shu ni. Tanga lomba zayue se dadaga. Dadaga. Amadeya dangu se nidabung, se nidabung, se nidabung. Bung yin, se bung tuit. E dangu bamalu lue lue koyin, bachama se ni, dudiya se ni. Tadiya sehne, sadoutha sehne, minsama sehne, santha sehne, lantama sehne, antama sehne, nawama sehne, dhantama sehne. Sehne, nene, ladiyahu, bongyin, du se bongyan. Bantama sehne, na jito yungnan de yadu di, dhudiya sehne du mabha. To bantama sehne, ma binlin, chokyap li doyao. Anisha Badaga, Dukha Badaga, Anadha Badaga. Dhudiya se nina chito yungna de yadu di. Dhudiya se nidu malaiba. To dhudiya se nima binlin chokyao li yaga. Anisha Badaga, Dukha Badaga, Anadha Badaga. Ini apien dwa jilaisa. Dhudiya se nina chito yungna de yadu di. Sadhudha se nidu malaiba. Chodadiyya se ni ma bin chokyao li doyang. Anisha badaga, dukha badaga, anadha badaga. Daga sa dukha se ni na pita yungna di yadu di. Binsama se ni du ma ba to sa dukha. Se ni ma bin lin chokyao li yaga. Anisha badaga, dukha badaga, anadha badaga. Binsama se ni na pita yungna di yadu di. Santa se nidu malaiba. To binsama se ni ma bin chokyao li yaga. Anisha badaga, dukha badaga, anadha badaga. Santa se ni na pita yungna di yadu di. Lantama se nidu malaiba. To santa se ni ma bin chokyao li yaga. Anisha badaga, dukha badaga, anadha badaga. Adilu shiwa ba. Tengah lantama sehne ka kite yungna di yadu di achama sehne du malaipa. Lantama sehne ma bin chokyao li doyang. Anisha bhadaga, dukha bhadaga, anadha bhadaga. Achama sehne na kite yungna di yadu di nawama sehne du malaipa. Ata shise runga yungna di ya. Kose peku malaipu. To achama sehne ma bin chokyao li doyang. Anisha bhadaga, dukha bhadaga, anadha bhadaga. Nawama sehne na kite yungna di yadu di. Dhalama se nidu malaiba. To nawama se nima bin chokyao li doyang. Anisha badaga, dukha badaga, anadha badaga. Inine bong layin, se bong ji biyo. Anitiyangu, jalu shuan. Taka di, se nidazu, se nidazu shu lu. Wabi so lu chiyan si te om. Di, Huanga se nini suro nitiyangu sebong kit. Ngani tesu. Matama ngani dhudiya ngani dhadiya ngani sadukha ngani binsama ngani. Santa ngani lantama ngani atama ngani nawama ngani. Dhanama ngani. Ika dhanama ngani dhwadhanama ngani. Dhiradhanama ngani sujabharu. Sivdhadama nani, panyaradama nani, doladama nani, landaradama nani, antaradama nani, eguna vidadima nani, vidadima nani, nani jaro dua, abong nase pjet, vidadima sude, vidadima ne, nani na kito yungnante yadu di, naudapan bawa dedu maba. To vidadima nani ma bin chokyao li yaga. Anisha badaga, dukha badaga, anadha badaga, jalu shiwa. Tanga nani biro, tumba deyue sedadaga, binsaka di. Saduka, lene dazu, lene dazu. Erilu spongla ilu siyem. Anadiya danga, lene dazu, lene dazu, bongyem. Pelo shiro. Nani biro lene no.
ဒီနေ့တပုံးဆိုတော့အပုံပေါင်း20၅ပုံရှိအဲပထမ၄နှစ်အတွင်းဖြစ်တဲ့ယုံနံတရားတို့သည်ဒုတိယ၄နှစ်တို့မလိုက်ပါထို့ပထမ၄နှစ်မှာပင်ချုပ်ပြောက်ရေရကအနိစ္စပါဒကဒုက္ခပါဒကအနတ္တပါဒကအဲဒီလိုဒုတိယ၄နှစ်ကတတိယတတိယ၄နှစ်ကစတုထစတုထ၄နှစ်ကပင်စမပင်စမ၄နှစ်ကစကြ၄နှစ် ဆန္ဒလေးနှစ်ကတတ္တမလေးနှစ်အတ္တမလေးနှစ်နဝမလေးနှစ်ဓမ္မလေးနှစ်ဧကတ္တမပါဠိဆိုရတာခက်တယ်ကိုရောချိုးရင်၆၉မြောက်လေးနှစ်၆၉မြောက်လေးနှစ်၇၉မြောက်လေးနှစ်၇၉မြောက်လေးနှစ်၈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 ၉မြောက်လေးနှစ် အကျဉ်းအနှစေမြောက်လေးနှစ်၂၀တကြိမ်မြောက်လေးနှစ်၂၀နှစ်ကြိမ်မြောက်လေးနှစ်၂၅ကြိမ်မြောက်လေးနှစ်၂၄ကြိမ်မြောက်လေးနှစ်၂၅ကြိမ်မြောက်လေးနှစ်နဲ့ဖြစ်တဲ့ယုံနံတရားတို့သည်နောက်တစ်ဖန်ဘဝသစ္စာမလိုက်ပါထိုး၂၀၅ကြိမ်မြောက်လေးနှစ်မှာပင်လျှင်ချုပ်ပြောင်းကြနေရကအနိစ္စပါရကဒုက္ခပါရက အနတ္တပါရကလို့အဲ့ဒီလိုရှုရဒါစတုကနီးလို့ခေါ်တယ်အဲ့ဒီလိုစတုကနီးနဲ့ရှုလို့နိုင်ပြီဆိုတော့ဣကနီးဣကဆိုတာ၃နှစ်တစုပထမ၃နှစ်ဒုတိယ၃နှစ်တတိယ၃နှစ်စတုထ၃နှစ်ပင်စမ၃နှစ်ဒါဣသတ္ထ၃နှစ်တတ္တမအထမနဝမဓမ္မ၃နှစ် 7ခုမြောက်3နှစ်19မြောက်3နှစ်23ခုမြောက်3နှစ်14ခုမြောက်3နှစ်25ခုမြောက်3နှစ်29ခုမြောက်3နှစ်အဲဒီ20မြောက်အခု20မြောက်3နှစ်21ခုမြောက်3နှစ်22ခုမြောက်3နှစ်23ခုမြောက်3နှစ်24ခုမြောက်3နှစ် 29မြောက်3နှစ်26ခုမြောက်3နှစ်29မြောက်3နှစ်30မြောက်3နှစ်30တခုမြောက်3နှစ်30မြောက်3နှစ်ဆိုတော့အဲ့ဒါ90ရောက်သွားတယ်နော်တန်ခါ30တခုမြောက်3နှစ်30နှစ်ခုမြောက်3နှစ် 33ခုမြောက်3နှစ်ဆိုတော့96နှစ်ဖြစ်သွား33ခုမြောက်3နှစ်၌ဖြစ်သောယုံနံတရားတို့သည်နောက်တစ်ဖန်ဘဝသစ္စာမလိုက်ပါဤ33ခုမြောက်3နှစ်မှာပင်ချုပ်ပြောက်ကြလေရကအနိစ္စပါဒကဒုက္ခပါဒကအနတ္တပါဒကလို့ရှုဖို့ပဲလိုတယ်နော်ရှုတဲ့နည်းကမခက်ဘူးအဲ့ဒီရှုတဲ့နည်းကို ဒါဘုန်းကြီးအခုပြောတာဟာဒီစာပေပရိယတ်တိနေမှာသာမူအတိုင်းပြောနေတယ်တဏှီအဖြစ်မဟာဝိသုဒ္ဓါရမဆရောဘုရားကြီးများညွှန်ကြားတဲ့နည်းကိုဘုန်းကြီးများပြောနေသုံးပါးသက်ရွေစေတသကပင်စကတိစတုကတိစတုကဆိုတာ၄နှစ်တစုပြီးတခါဒွိနှစ်ဧကဒွိဆိုတာက၂နှစ်ပထမ၂နှစ်ဒုတိယ၂နှစ်တတိယ၂နှစ်သတုဒ္ဓပင်စမသတ္တမ၂နှစ်အထမ၂နှစ်နဝမ၂နှစ်ဓသမ၂နှစ်တခါဟိုဘက်ကြတော့ပါဠိကအသုံးခက်တယ်နော်အသုံးခက်တော့၆၉မြောက်၂နှစ်၆၉မြောက်၂နှစ်၇၃မြောက်၂နှစ် 60မြောက်နှစ်နဲ့သွားလိုက်မယ်ဆိုရင်ဒီအကျဉ်း90မြောက်နှစ်ကြာတော့အသက်တရားကုန်းရောအကျဉ်း90မြောက်နှစ်ကာလ၌ဖြစ်သောယုံနံတရားတို့သည်နောက်တစ်ဖန်ဘဝသစ္စာမလိုက်ပါဤဘဝမှာပင်ချုပ်ကြောက်နေသောကြောင့်အနိစ္စပါဒကဒုက္ခပါဒကအနတ္တပါဒကအဲ့ဒီလိုရှုရမှာတခါကြာနှစ်နှစ်နဲ့ရှုပြီးတော့ တနှစ်နဲ့ပထမတနှစ်၌ဖြစ်တဲ့ယုံနံတရားတို့သည်နှစ်နှစ်အရွယ်သို့မလိုက်ပါတနှစ်အရွယ်မှာပင်ချုပ်ကြောက်ကြသောကြောင့်
อนิจจังบาระกาทุกขังบาระกาเนี่ยแท้ที่รู้ตัวนั้นนี่อยู่มาผิดแต่ยุคนั้นเตียะโจทีตรงนี้ตาตรงนี้ตะมีอยู่ไอ้ตัวไม่ไล่บาโทนั้นนี่ตานั้นนี่ตะมีอยู่มาเป็นชุบจอกนี้ตัวจอกอนิจจังบาระกาทุกขังบาระกาเนี่ยว่าไล่บาอจินเตียะ 96年嘛病，抽不了的多少，阿弥陀佛的个，六个八的个，阿那达鲁八的个，这个阿弥陀佛的个，那七多有难的呀，就是，那如的呀，不话都没来吧，抽阿弥陀佛的个嘛病，抽不了的多少，阿弥陀佛的个，六个八的个，阿那达八的个，阿弥陀佛的个，六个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 八的个，阿弥陀佛的
ဒီနလကိုတော်စလင်းလာပြီကတရင်ကျွလာပြီတပုတ်ကျွလာပြီတပေါင်းလာပြီအဲ့ဒီအထိအောင်ဒါဆောင်းဥဒုနော်ဒါဒါလေးလတခုပေါ့တပေါင်းလာပြီကနေပြီးတော့တကူးလာပြီကဆုံးလာပြီနေုံလာပြီဝါဆိုလာပြီအထိအောင်ဒီလေးလကိုနှွေဥဒုလို့ခေါ်တယ်တကံနေုံလာပြီကဝါဆိုလာပြီကနေပြီးဝါကောင်လာပြီတော်စလင်းလာပြီတရင်ကျွလာပြီတဆောင်းမုံလာပြီအထိ
Nazago, Yadu, Daku, Daku, Bataman, Yadu, Dudia, Yadu, Dadia, Yadu. Sadota, Yadu, Benjamin, Yadu. Chata, Yadu, Dalu, Yadu. And the next couple, won't be a sure. Bataman, Yadu, Night, Yellow, Yun, and they are to be. Dudia, Yadu, Malaiba, to Bataman, Yadu, Mabin. Chokyo, Ligo, Yaga, and they saw Badaga, Joka, Badaga, and not that Badaga. In Igala, Santa, you do not kid the Yunan. Nabado, he, how did you? But Tama, you do do Malaiba. To Santa, you do, Marvin, choke out the Yaga, and Nisa Badaga, Doka Badaga, and Nada Badaga, Edilu Nala, would the Jay, Nala, the Jay, you do, and in a chalkuta. Me, you're my la, and in it, la, and in it. La, so your name, Santa Lassi. Gaya, the Gula, Nigeria, Yunan, the Ado, the Gasola, do Malaiba, the Gula, Marvin, Chokyo, Li, Loyal, Anisha, Badaga, Toka, Badaga, Anada, Badaga, Gasola, Nigeria, Yunan, the Ado, the Nayunla, do Malaiba, Gasola, Marvin, Chokyo, Li, Gongyaga, Anisha, Badaga, Toka, Badaga, Anada, Badaga, and he looks you, I mean, no. กระทรวงนานานี้มีนิยมละนิยมละนี้มีวาสุละวากองตัวละเล่นตะหลอกเปียวเย็นดูบาดิอาลุนาเลยาดูละในเพชรยุ่งนั้นที่อาดูที่จะพูดด้วยละดูมันไล่บายาดูละมาเป็นชุบเจ้าลียากะอนิจจาบาดะกะทุกขะบาดะกะจะพูดด้วยละในเพชรยุ่งนั้นที่อาดูที่จะบ้องละดูมันไล่บาโทจะพูดด้วยละมาเป็นชุบเจ้าลียากะ Anisha Badaga, Doka Badaga, another Badagalu. Then got the bone line, I kid the Yunan, Nabadu, he. Now then it, the Gula do Malaiba, to the bone line, Marvin. Chubya Goyaga, Anisha Badaga, Doka Badaga, another Badagalu. And he do line, Shuba. Then got line, Bido. Nene, Yane, Shua. Yane, Shu, Bido. Ne, Aka, Nepi, the Yunan, the Yadu, the. Ne, Aka, Lu, Malaiba. Ne, Aka, Marvin, Chokyo, Gong Yaga. Anisha, Lu, Badaga, Doka, Lu, Badaga, Anada, Lu, Badaga. Ne, Aka, Nepi, the Yunan, the Yadu, the. Now, the Ne, Lu, Malaiba, Tonya, Marvin, Chokyo, the Yaga. Anisha Badaga, Doka Badaga, Anada Badaga. And I need a yet. And you look too like in the car, Gongabian, no? The car nego leve, don't go book. Even is so bad. So many came, they lay game, Yanni game. We don't yama, ya uyam, langong yam, mudo yam. Don't you? Anima, Nanne, a carnage, a young and the yado, the. Nele Akadu Malaiba. Nene Akamabin Chokyo Gong Yaga. Anisha Badaga, Doka Badaga, Nadadu Badaga. Ni Akana Jide Yunan Diadu Di. Nani Jem Achilu Malaiba. To Ni Akamabin Chokyo Gong Yaga. Anisha Badaga, Doka Badaga, Nadadadaga. Denga. Nani Jana Jide Yunan Diadu Di. Nya Uyanu Malaiba. Nani Jem Marvin Chokyo Li Loyal. Anisha Badaga, Doka Badaga, Nada Badaga. Dakanya Uyan had Jede Yunan Diado Di. Bangong Yanu Malaiba. Nya Uyan Marvin Chokyo Li Gong Yaga. Anisha Badaga, Doka Badaga, Nada Badaga. Bangong Yan had Jede Yunan Diado Di. Moodle Yam. Yaya, no bangu, Moodle Yam called it. Mozao Yan Lu Malaiba, Chu Langong Yan Mabin. Chokyo Li Yaga, Nisha Badaga, Doka Badaga, Nada Badaga. Mozao Yan Nai Chide Yunan Diadu Di, Nogden Li Lu Malaiba. Chu Mozao Yan Mabin, Chokyo Li Gong Yaga, Anisha Badaga, Doka Badaga, Nada Badaga. Edi Lu, Di, Deni Wu Chau Ku Ta Biro. Biro Ma, Deka. Di wira di sabi aka
Kariya sa. Udara naga sa li chauku asuzu nai. Kimu odo alozo nga yue do ma pie. Dashe de ya, dasha, dasne nan uden de. Nanze yedu kwe pie ji mua. Anisha di duka anata baragalu. Mahavindodaya ma saro pia jiga. Shubomu atangata. วิโลกิเมอถะกถาโชเรอตันเล็งาป่วยทายมีมีโลเอรินี้อตันชุเยเวลูนี้เนมามะมาบุเนาะมามาบุมีอลิชิฐาไลดาลาฉีตะลังเนาะฉีตะลังฉีตะลังฉีตะลังมาจั่วดาจั่วดาละตะไบมีโลจั่วปิโลอบอย่องโดยัด นั่นแหละยัดไปมาออกชะจั่วดายัดดาฉะพอดีจี้จั่วดายัดดาฉะตะกาฉะปิ๊ดแล้วนอกตะล้ําซ้ําแม้จันโนพี่ล้วยนิ้นพี่ล้วยนิ้นปิ๊ดแล้วอะแท้เหมี่ยวอะแท้เหมี่ยวปิ๊ดแล้วออกชะตะนี้โลจี้ไล่โลฉี้หิง ကုန်းရတယ်ဒါယုံနာနှစ်ပါးရဲ့အနိစ္စဒုက္ခအနတ္တဖြစ်ပုံကိုအဲဒီအတိုင်းကြည့်ရင်ဒါကုန်းရတယ်ဒါကြောင့်မာဝိတ္တရာမဆရာကြီးပြောတဲ့အတိုင်းမိမိတို့ရှုရင်ရှုလို့မဆုံးအောင်ဖြစ်ပါရှုမဲ့ဆိုရင်လည်းပဲဘုန်းကြီးအလွယ်ဆုံးမျိုးပြောပြီးပြီအဲဒီအလွယ်ဆုံးမျိုးနဲ့ဥရင်တို့ရှုကြ เออมาตั้วมณีเนี่ยตั้วยินดิแท้ซ้ําดาอุรินโนก็บ่รู้มาไม่เปล่ากูตะนี้တော့เบลอมมาดีโลวิปัตตนาอลุกูไม่เปล่าแก่กูกูโหลกะนี้วิปัตตนาอลุกฤาเชียฤาก็เลยเป็นเชยเยสะคันโนคนเยสะคันโนถ้าฤาฤาก็เนี่ยปี้รอลาတော့ที่กุศีมายောက်ลาได้อศีญะด้วย ပါဏနာကဆရောကြီးများသဘောကျတယ်။တနည်းပြောရင်လေဒီဆရောတို့မဟာဝိပုဒ္ဓရာမဆရောတို့အဲ့ဒီလိုဆရောကြီးများသုံးတဲ့ကျင့်သုံးတဲ့နည်းကိုငါတော့ပြောပေးမှဖြစ်တော့မယ်မပြောရင်မဖြစ်တော့ဘူးလို့အဲ့ဒီလိုနှလုံးသွင်းမိတဲ့အတွက်ယခုလိုပြောတာဘုန်းကြီးပြောတာဟာဒီလိုချင်းပြီးပထမအကျင်းနော်အားလုံး ဒီပထမဆုံးကြည့်မယ်ဆိုရင်သုံးပါးသက်ရွယ်ကစကြည့်ပထမအရွယ်မရှိမအရွယ်ပစ္စည်းမအရွယ်အဲဒီကစပြီးတော့ဆယ်ဓာတ်ကဆယ်နှစ်တရုဆယ်နှစ်တရုဆယ်စုတန်ခါပင်းစကမန်းနှစ်တရုမန်းနှစ်တရုအေး အရှုနှစ်ဆယ်ကြည့်သုံးခုလောက်ကြည့်မိလိုက်လို့ရှိရင်နောက်ကို၄နှစ်တရုသုံးနှစ်တရုနှစ်နှစ်တရုတစ်နှစ်တရုတနည်းတစ်ပြေးရှိပ်ပြီးတော့သွားလိမ့်မယ်တနည်းတရုကြည့်ပြီးတဲ့အခါတနည်းမှရှိတဲ့ဥဒုသုံးပါးနဲ့ကံကြည့်တခါဥဒုသုံးပါးပြီးတော့ယတုချောက်တွင်ယတုချောက်ပန်း ญาณกวยญาณสันดีวงรติชัพพิอคากริยาสะองค์ตระณะกะสะติ6ขุอสุสุ၌ภิมุองค์องค์อลุงรงกะภิตะเมอองค์องค์อลุงรงเนาะยุคนันเตยาโตติยุ่ยตုံมะภิจิตเตนิยางะชื่อวะนันตะสีมะยุ่ยมะทวาบุตะชิตะยะตะระตะกิน นังโอเกนเดนังจิตตะโลเดกวยเป็ดจีมะอนิจจะลีทุกข์อนัตตะจีปาระกาลุเอดิโลชูเดอ๋อมหาวิทุฏฐายามะตะโลพะยาจีกะตูเยปรมัตถะตะรูปะจีตะนีกรรมฐานใบมาชุบงูอติอลิ้นพอปะดาเดอะกุปี้รอเป็ดปี้วี အရှင်ဘုရားတို့ရှုတတ်ပြီးရှုလဲရှုဖို့ပဲလိုပြီး
เออเบมาอวิจิตวามณีเนี่ยกูจองเนี่ยกูญีญีนี้นี่ปี้တော့တိတ်ဆိတ်တဲ့အချိန်မှာပထမနေ့ချိုးပါရွေးလုံးပါသက်ရွေးအရွေးလုံးပါအေးဆယ်ကြတဲ့ကဆယ်နှစ်တည်းစုဆယ်နှစ်တည်းစုဆယ်စုပြီးတော့ငါးနှစ်တည်းစုငါးနှစ်တည်းစုအစုနှစ်ဆယ်ပေါ့ပြီးတော့မှဒါပထမနေ့ဒုတိယနေ့ကြာတော့ ၄နှစ်တည်းစုပြီးတော့၃နှစ်တည်းစု၃နှစ်တည်းစုပြီးတော့နှစ်နှစ်တည်းစုနှစ်နှစ်တည်းစုပြီးတော့တစ်နှစ်တည်းစုအဲဒီလိုကြည့်လိုက်ဒါတည့်ရဆိုပါလို့အဲဒီတစ်နှစ်ကိုပြီးတော့မှဒီဥဒုသုံးခုနဲ့ကြည့်အဲဒီဥဒုသုံးခုကလည်းပဲတစ်ခါကြည့်လိုက်ရင်တစ်နှစ်ကုန်သွားတယ် အဲဒီဥဒုသုံးခုပြီးတော့ယတုချောက်ခုနဲ့ကြည့်ယတုချောက်ခုကလည်းပဲယတုချောက်ခုကတခေါက်လောက်သွားလိုက်ရင်ကုန်းသွားတယ်။တခါယတုချောက်တွေလကွယ်လရံဒါကြတော့နှစ်ခုတည်းနဲ့ပြီးလကွယ်ဆိုတာလရုပ်ပက္ခလရံပက္ခလရံပက္ခနဲ့ဖြစ်တဲ့ယုံနံတရားတို့သည်လရုပ်ပက္ခလို့မရောက်မှု၍ ရာဇံပက္ခမှာပင်ချုပ်ကြောက်ကြလေရကအနိစ္စပါရကဒုက္ခပါရကအနတ္တပါရကလို့ရှုကြတခါရာဇုပက္ခနဲ့ဖြစ်တဲ့ယုံနံတရားတို့ဒီနောက်တစ်ပံရာဇံပက္ခလို့မလိုက်ပါဒီလားရုပ်ပက္ခမှာပင်ချုပ်ကြောက်လေရကအနိစ္စပါရကဒုက္ခပါရကအနတ္တပါရကလို့အဲဒီလိုရှုရာဇံရာဇုပြီးရောနော်ဒီဝန်ရတိ့ ဆပ်ပြီးအခါဒီညုံညုံဒီနိစ္စကတိစတုကတိဒွိနှင့်ဧကဘုံဝဥဒုယတုချောက်ွယ်လွယ်လရံလွယ်လရံပြီးတော့ဒီဝန်ရတိဒီဝန်ကနေ့အခါ၌ဖြစ်တဲ့ယုတ်ရတိကညင်းအခါ၌ဖြစ်တဲ့ယုတ်နံတရားဒီလိုနှစ်ခုထားပြီးပြီးတော့မှဒီနေ့အခါမှာလုံးစင်တာ နာငယ်ကင်းလေးလေကင်းညနေကင်းမြတ်အခါမှာညဥယံသံကောင်ယံမိုးတော့ယံချောက်ခုထားဆက်ပြီးအခါဆိုတာဒါပြောနော်ပြီးတော့မှအဲ့ဒီဒီညဥယံသံကောင်ယံမိုးတော့ယံပြီးတော့မှကရိယာဆအမှုအရာ၆မျိုး၆မျိုးကပါလဲဆိုတော့ဥဒ္ဒရဏကဖြန့်ပြီး၆ခုအစုစုနိုင် ဩဒရဏဆိုတာဒီခြေရောက်ကြွမယ်ဆိုရင်ဟောဒီဖြင်းနေတဲ့အခက်အခိုက်ကြွလို့မယ်ဆိုရင်စိတ်ကူးကြည့်နော်ဖြင်းနေတဲ့ဒါတစ်ခိုက်ပြီးတော့နင်းပြီးတော့နင်းနေကြွအဲ့ဒီကြွလာတဲ့ဟာတစ်ခိုက်ကြွပြီးတော့မှရက်သွားတယ်အဲ့ဒါတစ်ခိုက်ဒါအထက်ကိုခြေရောက်တက်တဲ့အခါတကယ် ဒီကနေပြီးတော့အောက်ကိုအာယူတဲ့အခိုက်အောက်ချမလို့တကအောက်အာယူတဲ့အတိုင်းအောက်ကိုတဖြည်းဖြည်းချတဲ့အခိုက်မတူဘူးနော်ဘုန်းကြီးတို့ဒီအဘိဓမ္မာသဘောအရကြတော့သူ့အခိုက်နဲ့သူယုတ်တရားဖြစ်ပုံကိုကမတူပြီးတော့မှတခါမြေကြီးကိုခြေချတဲ့အခိုက်၃ခု၃ခုအတက်၃ခုအကျ၃ခု အဲ့ဒါကိုသတော်ကြီးကဥဒ္ဒရဏကရှာပြီး၆ခုဥဒ္ဒရဏကရှာပြီးတော့၆မျိုးအစုစုနိုင်ဖြစ်မှုပုံစံအလုံးစုံကရွေ့တုံမဖြစ်ဆိုတာသူ့အခိုက်ကနေပြီးနောက်တစ်ခိုက်ကိုရွှေ့ပြီးတော့မဖြစ်ဘူးလို့ပြောတာတရှိတရရတရတသင်းတရှိတရှိတရတရတရတသင်းတသင်းဒါလို့ဆိုလို့လေ ငန်းဦးကင်းမှာငန်းကြီးတွေဖြက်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 ကျက်သလိုငန်းဦးကင်း၌ကိုယ်ငန်းကြီးကျက်သူကိုယ်ပြက်ကြီးမွအနိစ္စသည်ဒုက္ခအနတ္တပါရကားလို့ဆရာတော်ကြီးကသူ့ကိုယ်တိုင်နဲ့ပဲဤအတိုင်းရှုကိုယ်တိုင်ရှုတဲ့အတိုင်းလည်းပဲရှာတယ်မှာသင်္ခါရေးထားတယ်အဲ့ဒီဆရာတော်ကြီးများရေးထားရှုထားတဲ့မိကိုမိမိတို့လိုက်ပြီးကျင့်သုံးရင် မလို့ကိုမဖြစ်ဘူးနော်အဲ့ဒါကြောင့်မမအောင်ဘုန်းကြီးထရွေ့ထရွေ့ထရွေ့
ပြောပြီးဦးဇင်းတို့မှာဒါနကိုနေ့စဉ်လည်းပြုတယ်အခုလည်းပြုတယ်မိလကိုရှောက်ပြီးတဲ့နေ့စဉ်လည်းရှောက်ပြီးတယ်အခုလည်းကျင့်သုံးလျက်ဘာဝနာနော်သမထဘာဝနာအနေနဲ့ထွက်တဲ့ဝင်သက်ကိုစောစောကပြောတဲ့အတိုင်းရှုကြပြီးတော့မှဝိပဿနာဘာဝနာအနေနဲ့ဒီထွက်လေဝင်လေနဲ့ဆက်ပြီးတော့ရှုခြင်းရင်ဘုန်းကြီးပြောတဲ့အတိုင်း ထွက်လေဝင်သက်ကိုရှူတာထွက်လေကိုထုတ်ဆဲခဏ၌ဖြစ်တဲ့ယုံနံနှစ်ပါးတို့သည်ဝင်လေကိုရှူဆဲခဏတို့မလိုက်ပါထို့ထွက်လေကိုထုတ်ဆဲခဏမှာပင်ချုပ်ပြောက်ကြရာကအနိစ္စပါဒကဒုက္ခပါဒကအနတ္တတို့ပါဒကဝင်လေကိုရှူဆိုင်သောခဏ၌ဖြစ်သော ယုံနံတရားတို့ဒီထွက်လေကိုထုတ်သောခိုက်သို့မလိုက်ပါထုံဝင်လေကိုရှူဆိုင်သောခဏမှာပင်ချုပ်ပြောက်လေကုန်ရကအနိစ္စပါဒကဒုက္ခပါဒကအနတ္တပါဒကလို့အဲဒီလိုရှုလိုက်ရင်မိမိတို့ဝိပဿနာအလုတ်ကောင်းအောင်မြင်မြင်ဖြစ်တယ်ဒါကဒီသမာဓိကိုတည်တဲ့အခါထွက်လေဝင်လေနဲ့တည်ပုံကဒီနှစ်၃၄၅ ဒီနှစ်၃၄၅၆ဒီနှစ်၃၄၅၆ခုဒီနှစ်၃၄၅၆ရှေ့ဒီနှစ်၃၄၅၆ကိုရှေ့ခွန်ရှေ့ကိုဒီနှစ်၃၄၅၆ခွန်ရှေ့ကိုတစ်ဆယ်တိအောင်ဂဏနာနီးနဲ့တစ်ခေါက်သွားလိုက်ရင်သမာဓိဘာဝနာဖြစ်တယ်ပြီးတော့မှအဲ့ဒီဂဏနာနီးနဲ့သွားတဲ့တစ်ခေါက်ပြီးတော့မှဒီ ထွက်လေဝန်တိုင်းထွက်လေထုတ်တိုင်းထုတ်တိုင်းခဏ၌ဖြစ်တဲ့ယုံနံတရားတို့သည်ဝန်လေကိုရှူတိုင်းရှူတိုင်းခဏတို့မလိုက်ပါထိုထွက်လေကိုထုတ်တိုင်းထုတ်တိုင်းခဏ၌မှာပင်ချုပ်ပြောက်ကုန်ရကအနိစ္စပါဒကဒုက္ခပါဒကအနတ္တတို့ပါဒကတခါဝန်လေတို့ကိုရှူတိုင်းရှူတိုင်းခဏ၌ဖြစ်တဲ့ယုံနံတရားတို့သည် ထွက်လေတို့ကိုထုတ်တိုင်းထုတ်တိုင်းခဏတို့မလိုက်ပါထိုးဝင်လေကိုရှူတိုင်းရှူတိုင်းခဏ၌ပင်ပြန်ချုပ်ပြောက်ကြဂုံရကအနိစ္စတို့ပါဒကအဒုက္ခတို့ပါဒကအနတ္တတို့ပါဒကတို့ချိုးချိုးလက်ကြည့်ပေါ်လာသိမ့်မယ်အဲ့ဒါထွက်တဲ့ဝင်သက်နဲ့ဝိပဿနာရှုတဲ့နည်းအေး ကိုင်းငါမဟာဝိသုဒ္ဓရာမဆရာကြီးကမ္မထံပိုင်းမှာရေးထားတဲ့အနုပုပ္ပဟိုဟာပေါ့လေဒသနခေါ်တယ်အရှင်အတိုင်းရှုတဲ့နီးကိုရှုခြင်းရင်ကိုင်းငါပြောတယ်လို့ရှုမိမိတို့ရှုနိုင်လောက်ပြီးဂဏိညာမိမိတို့ကြိုက်တာနဲ့ရှု